အဘနဲ့ဖိုးသူလူကြီးသုံးဦးအကြောင်းတနေ့တနိုင်အဘထံတွင်လက္ခဏာမေးရန်အတွက်ဥပတိယုတ်တန့်ပြန့်သောဘောသူလူကြီးသုံးဦးရောက်ရှိလာပါသည်။၎င်းတို့သည်အဘနှင့်တွေ့ရင်တွေ့ချင်းမိုးနှင်းဟုအင်္ဂလိပ်ဘာသာဖြင့်နှုတ်ဆက်ပါသည်။အဘကလည်းပြန်၍နှုတ်ဆက်ပါသည်။ထို့နောက်အဘလည်းနေရာတိုင်ခင်းပေးပါသည်။၎င်းတို့သည်နေရာတိုင်ခင်းရသောအခါ၌တယောက်သောသူကဆရာစီမှလက္ခဏာမေးမြန်းခြင်းလိုပါကျုပ်တို့၏အနာဂတ်ကိုသိကြလို့ပါဟုပြောပါတယ်ကျုံနာမီကမိုက်ခဲတဲ့ကျုံရဲ့ညာဘက်ကပုဂ္ဂိုလ်ကတော့အင်ဒရူးတဲ့ကျုံရဲ့ဘယ်ဘက်ကပုဂ္ဂိုလ်ကတော့ပေါ်ဖြစ်ပါတယ်ဟုပြောပါတယ်ဘုဒ္ဓလူကြီးရဲ့နာမည်တွေကအင်္ဂလိပ်နာမည်တွေပဲဗမာလိုမရှိဘူးလားဟုအဘကမေးလိုက်တော့ခါမိုက်ခဲဆိုသူကဗမာဘုဒ္ဓလူပဲဗျာဗမာနာမည်တော့ရှိတာပေါ့ကျုံမိုက်ခဲဆိုတဲ့လူရဲ့နာမည်ကမိခေလာတဲ့ဟောဒီကပေါ်ဆိုရဲ့နာမည်ကတော့ပေါ်လူတဲ့အင်ဒရူးရဲ့နာမည်ကတော့အင်ဒရီဟုပြောလိုက်လေရအပါကဒါတွေကအင်္ဂလိပ်အတန်ထွက်ကိုမြန်မာမှုပြုထားတာပါပဲဟုပြောပါတယ်သူခါဘုသူတို့ခင်မိလကမှန်ပါ रे ခမကျွန်တော်တို့လှုပ်ထားတာမဟုတ်ပါဘူးယူရတန်လှုပ်သွားတာပါဟုဖြေပါတယ်ထို့နောက်တွင်ကအပသည်ကိုင်းနေကြမှန်ဘလူးကိုယူ၍၎င်းတို့၏လက်ဖွားမှအရေးကြောင်းများကိုစစ်ဆေးပါသည်ပထမဆုံးစစ်ဆေးခံရသူမှာဖိုးသူတို့အင်ဒရီပင်ဖြစ်ပါသည်အဘသည်၎င်း၏လက်ဝေးဘက်လက်တန်းထိပ်မှအနီရောင်တန်းနေသောလမ်းကြောင်းကလေးကိုထောက်ပြရင်းနဲ့ဒီအမတ်သားလေးရဲ့နာမည်ကရောဟိတန်နဲ့အဲ့တော့ဖိုးသူတို့ကြီးရဲ့ဆက်သိန်းဟာတိတ်ပြီးတော့မကောင်းလာဘူးသွေးအံပြီးတည်ရင်တည်မတည်ရင်မီးလောင်ပြီးတည်လိမ့်မယ်ဟုပြောလိုက်လေရဘုသူတို့ကြီးအိန္ဒြေကဘယ်ရီကိုဟုအပတရပြောပါတယ်ထို့ကြောင့်အပကတည်မင်လို့ခေါ်တာကိုဘာဖြစ်လို့ဘယ်ရီကိုလို့ပြောရတာတုံးဟုပြန်၍မေးလေရဘုသူတို့ကြီးအိန္ဒြေကအဲ့ရတည်းမှာနာတာရှိဘွားနဲ့လင်းနေရတာတဲ့ဆိုင်ရင်မီးလောင်ပြီးပဲဖြစ်ဖြစ်မြင်မြန်တည်သွားရတာကကောင်းပါလေဗျာဟုပြန်၍ဖြစ်ပါတယ်ထို့နောက်ဒုတိယအနှစ်ကျသူမှာဘုသူတို့ဘောလူပင်ဖြစ်ပါတယ်ဘုသူတို့ဘောလူသည်လက်ဖွားကိုဖြန့်ရင်းနဲ့အမလီကျုပ်ကဘယ်လိုသိရမယ်မပြောနိုင်ဘူးဟုပြောပြန်တယ်အဘသည်ဘောလူ၏လက္ခဏာကိုသိကြစွာစစ်ပါတယ်ထို့နောက်အဘကဘောလူရဲ့ဟောဤလက်ကလေးထိတ်ကအမတ်သားလေးကအတော့ကိုထူးခြားတယ်ကွတို့ရဲ့ပညာမှာဂျလားလို့ခေါ်တယ်ဒီအမတ်သားပိုင်ရှင်ဟာအဖို့တန်ပလေးရတနာတွေအမြောက်အမြားပိုင်ဆိုင်ရလိမ့်မယ်လို့ဖော်ပြတယ်ကွ။ဟောဤလက်တကျွေမှာရှိတဲ့အမတ်သားလေးဟာတော့အတော့ကိုထူးခြားပါတယ်။ကျုပ်တို့ရဲ့ပညာမှာဒီဝီကားလို့ခေါ်တဲ့အမတ်သားပါပဲ။အချင်းချက်တွေတွေ့တဲ့အခါဝိစာမလိမ့်မယ်လို့ဆိုလိုတယ်။နောက်အမတ်သားလေးတစ်ခုကတော့ပရီဒီလို့ခေါ်တဲ့အမတ်သားပါပဲ။ကိုယ်တိုင်ဝိစာဖြစ်ပြီးထွက်ရပေါက်တဲ့လမ်းကိုသွားမယ်လို့ဖော်ပြနေတယ်ဟုပြောလိုက်လေရ။ဘိုးသူတို့ဘောလူကဂရိဟုအားရဝန်တာနဲ့အိုဟိပါတယ်နောက်ဆုံးလက္ခဏာစစ်ဆေးခံရသူမှာဖိုးသူတော်မိခေလပင်ဖြစ်ပါတယ်အဘသည်မိခေလ၏လက္ခဏာကိုသေချာစွာကြည့်ရှုပြီးနောက်လက်ပွားပြင်၏ညာလက်ကလေး၏အောက်ဆုံးအစစ်တွင်မက်တက်အစင်းချောင်းကလေးကိုကက်လျက်အဆက်ပြောက်ကလေးများကိုတွေ့ရပါတယ်ထိုအခါဘကဟာမိခေလနောက်ဆုံးမှာခမည်းရဲ့လက္ခဏာဘက်မှာပါရဂူမြောက်တက်ကျွန်းတဲ့ဆရာကြီးဖြစ်သွားမှာကိုပြီးတော့လက်ဝေးဘက်မှာလည်းကောပရာဆိုတဲ့လမ်းကြောင်းကပါတယ်အဲ့ဒီလမ်းကြောင်းကတော့အတက်ပညာကောင်းရှိလေတော့အတိုင်းတိုင်းအပြီပြီကိုဖိတ်လို့လှိမ့်လေနေရတဲ့အမတ်သားပါပဲဟုဟောလိုက်ပါတယ်ဖိုးသူတော်သုံးဦးသည်အဘထံမှလက္ခဏာဟောချက်ရသဖြင့်ပျော်ရွှင်စွာဝမ်းမြောက်စွာပြန်သွားကြပါတယ်၎င်းတို့သည်ပြည်ဦးလွေမျိုးရှိဘုံကျောင်းတစ်ကျောင်းတွင်မိတင်းနေထိုင်ကြသူများဖြစ်ပါတယ်ဘုံကျောင်းကိုလာနေကြရက်ကူမာခေါ်သည့်ဂိုရခါလူမျိုးတယောက်သည်၎င်းတို့သုံးဦးနှင့်ခင်မင်းသွားကြပါသည်ရက်ကူမာကဘိုးသူတို့သုံးဦးအားတစ်နှစ်တွင်ဥသူတို့ကြီးသုံးဦးကိုအရေးကြီးတဲ့စကားတစ်ခုပြောချင်တယ်ကျုပ်ရဲ့ညီတယောက်ကမဟာဒူးတဲ့ပထမကဘာစစ်မှာဂိုရခါတက်ရင်မှအမှုတန်းခဲ့တယ်သူတေကနီးမှာကျုပ်ကိုစာအိတ်အညိုတစ်လုံးကိုပေးခဲ့တယ်အဲ့ဒီစာအိတ်အညိုကိုဖောက်ကြည့်လိုက်တော့သူနဲ့သူ့ဆရာတွေ့ထားတဲ့ယတနာမြေပုံတစ်ချက်ပါတယ်သူ့ဆရာဒုတက်ချက်ကလည်းဂန္ဓာရထဲမှာကျက်သက်ကြိုက်လို့ဆုံးရှာပြီသူကလည်းတီဗီယောဂါနဲ့ဆုံးရှာပြီလေအဲ့ဒီအဖိုးတန်မြေပုံဟာကျုပ်လက်ထဲမှာတုံတင်နေတယ်တကယ်ပြောရရင်ကျုပ်ကနွားမွေးတဲ့ဂေါ်ရခါမဟုတ်ဘူးလက္ခဏာဖက်တဲ့ဂေါ်ရခါပဲအဲ့ဒီအဖိုးတန်ယတနာတိတ်မြေပုံဟာ
ချုပ်အတွက်အဖိုးမတန်ဘူးချုပ်လည်းအဲ့နေရာကိုမသွားနိုင်ဘူးတမီးအပြိုတယောက်ကဒီပေါ်မှာရှိရဲ့အိမ်လေးအဲ့မှာရှိရာကိုချုပ်သေးသွားလို့မဖြစ်ဘူးသူ့ကိုစောင့်ရှောက်မိလို့မရှိဘူးအဲ့ဒါကြောင့်အဲ့ဒီမြေပုံရှိတဲ့နေရာကိုသွားနိုင်တဲ့လူကိုရှာဖွေခဲ့တာမတွေ့ခဲ့ပါဘူးစွန့်စားသွားနိုင်ရုံနဲ့တော့မပေးနိုင်ပါဘူးမရှိစင်းရဲသားတွေကိုလူချင်းတန်းကျင်စိတ်ရှိတဲ့သူသီလသမားတွေရှိတဲ့သူသာသနာပြုနိုင်တဲ့လူတွေကိုပဲပေးချင်တာပါဒီကြောင့်ကိုလာရင်းနဲ့ဥသူတို့၃ယောက်ကိုကျုပ်ကလေ့လာတယ်ကျုပ်ရဲ့ယတနာမြေပုံကိုပေးတဲ့လူဆိုတာကျုပ်ဆုံးဖြတ်ပြီးပါပြီဒါကြောင့်ဒီနေ့တရင်ကျွလာပြီနေ့မှာပဲဒီမြေပုံကိုဥသူတို့၃ယောက်ကိုပေးပါမယ်ဟုဆိုကလွန်စွာဟောင်းနှဲနေသောဆိုင်အိမ်ညူကြီးတိတ်ကိုပေးလိုက်ပါတယ်ဖိုးသူကြီးတို့ကိုလည်းထိုဆိုင်အိမ်ညူကြီးကိုဖွင့်ရကြည့်လိုက်လေရာအတွင်း၌ဟိမဝန္တာတောင်တန်းကြီးကိုအခြေခံ၍ဆွဲထားသောယတနာမြေပုံတစ်ချက်ကိုတွေ့ရပါတယ်မြေပုံမှာရောင်စုံခြေထားပါတယ်တောတောင်ထူထပ်သောနေရာတွင်အစိမ်းရောင်အမျိုးမျိုးခြေထားပါတယ်နှီးထူထပ်သောနေရာတွင်အဖြူရောင်နှင့်အပြာနုရောင်များကိုခြေထားပါတယ်ကြောက်တောင်များနေရာတွင်အစိမ်းရောင်နှင့်အနှက်ရောင်များကိုခြေထားပါတယ်မြေကြီးသက်သက်ရှိသောနေရာများတွင်ညီညူရောင်များကိုခြေထားပါတယ်ဖိုးသူတို့ကြီး၃ယောက်သည်ထိုမြေပုံကိုဖတ်ပြီးနောက်လွင်စားမှဝမ်းမြောက်ဝမ်းသာဖြစ်နေကြပါတယ်ဖိုးသူတို့ကြီးခင်မီလာကဟိမဝန္တာတောင်ကိုတက်ဖို့ဆိုတာနီပိုဘက်ကနေဘူတန်ကိုသွားဘူတန်ကနေဟိမဝန္တာကိုတက်ရမှာပဲဟိမဝန္တာရောက်လို့ကမပြီးသေးဘူးအော်လတိန်တောင်ဆွေကိုရှာအောင်မေအဲ့ဒီတောင်ဆွေကနေမြေပြန့်ကိုဆင်းရမှာမြေပြန့်မှာကလူသားစားလောက်အောင်ရိုင်းဆိုင်တဲ့လူရိုင်းတွေရှိတဲ့ကျစ်တဲ့ချင်းတဲ့အပြင်အလွန်ကိုအားကောင်းပြီးအဆွေလေးရှင်ထက်နေတဲ့ကန္တရမြေခွေးတွေလည်းရှိနေဆိုပဲစွန့်စားခန်းကဒီနေရာရောက်မှကြမှာရနာပစ္စည်းတွေဟွက်ထားတဲ့နေရာကအော်တင်တောင်တန်းအစုံကြောက်တောင်စုကလေးရဲ့အလယ်မှာရှိတဲ့အဲ့ဒီကြောက်တောင်စုကလေးကိုမြေပုံပိုင်ရှင်ကပလဲတွေဝီးလို့နမည်ပေးထားတယ်ကြောက်တောင်ခုနှစ်လုံးပတ်ပတ်ရန်နေတဲ့အလယ်မှာပဲဟုပြောပါတယ်ထို့နောက်၎င်းတို့သုံးဦးသည်ခရီးထွက်ရန်အတွက်ပတ်သက်ရာပတ်သက်ကြောင်းလူများထံတွင်အလူခံကြပါတယ်ထို့သို့အလူခံရာတွင်တယောက်လျင်ဝေးတသိန်းလောက်စီအလူခံရကြပါတယ်သူခါ၌အနာကကံကြမ္မာကိုသိလိုသောကြောင့်လက္ခဏာဆရာမင်းတင်ခထံတွင်လက္ခဏာမေးရန်ဆုံးဖြတ်၍သုံးယောက်သားရန်ကုန်ကိုဆင်းလာကြခြင်းဖြစ်ပါသည်လက္ခဏာဟောချက်များရပြီးသောအခါပြည်ဦးနေမြို့ကိုပြန်သွားကြလေသည်ရခိုင်နေသောဘုံကြောင်း၌ပင်ဆက်လက်၍နေထိုင်ခဲ့ပြီးခရီးထွက်ရန်အဆအဆအရာရာပြင်ဆင်ကြပါသည်ထို့သို့ပြင်ဆင်ရာတွင်ကျောင်းကိုမကြာခဏရောက်လာလေရှိသောရေရရှိတဦးထံကိုကဲ့၍ခြောက်လုံးပြူတနတ်တလက်ကိုလိုင်စင်ဖြင့်ဝေရန်စ조사ကြပါれနောက်ဆုံးတွင်လိုင်စင်ဖြင့်ကင်ဆောင်ခွင့်အားရရှိသွားကြပါれထို့ကြောင့်ဖိုးတို့သုံးဦးတွင်ခြောက်လုံးပြူတနတ်တလက်ရရှိသွားပြီဖြစ်ပါれပြီးလျင်အနီးကတိုက်ခတ်ရသောတိုက်ပွဲဝင်ဓမြောင်တလက်စီဝင်ကြပြန်ပါれထိုဓမြောင်မှာဓာအဖြစ်ထိုး၍ခုံ၍ရသကဲ့သို့အနောက်တွင်လည်းလွှတ်သားထည့်ထားသောကြောင့်လွှတ်အဖြစ်လည်းအသုံးပြု၍ရပါれဓမြောင်လက်ကင်ထိုက်တွင်တန်လိုက်အိမ်မြောင်ပါသောကြောင့်လမ်းညွန်အဖြစ်လဲအသုံးပြုနိုင်ပါသည်ဓမြောင်အယိုးကိုချက်လိုက်သောအခါတွင်အတွင်း၌ငါးမြတ်ရန်အတွက်ငါးမြတ်ကျိတ်အွေအစအမျိုးမျိုးလဲငါးမြတ်တန်တွင်တက်စင်ရန်ကျူးတချောင်းလဲပါပါသည်ဓမြောင်ထည့်ထားသောတည်ရင်အိတ်ဤဘေးတွင်လှမ်း၍ပေါက်ရန်အတွက်ဓမြောင်သေးသေးတလက်ပါရှိပါသည်ထို့တူဓာသွေးရန်အတက်ဓာသွေးကြောင့်တလုံးလဲပါပါတယ်၎င်းတို့သုံးဦးသည်ထို့သို့ပြင်ဆင်နေကြစဉ်အတွင်း၎င်းတို့ကိုယတနာတိုက်မြေပုံညှို့ပေးခဲ့သောရက်ရှ်ကူမာခေါ်သည့်ဂေါ်ခါဖိုးကြီးသည်နီပိုပြည်မှ၎င်းသမီးနေမထိုင်မကောင်း၍နီပိုကိုပြန်သွားပြီဖြစ်ကြောင်းသိရပါတယ်၎င်းဖိုးသူတို့ကြီးသုံးဦးသည်ဘန်ဆိုရန်စိတ်ကံမှနေ၍ SS ပါဆိုသောတင်မောကြီးဖြင့်စီးနင်းလိုက်ပါခဲ့ပြီလျင်ကလန်ကက်တာမျိုးဖောင်ရဆိုင်ကန်၌ဆင်းကြပါတယ်ကလန်ကက်တာမှဝီယထားဖြင့်အိန္ဒိယပြည်မြောက်ပိုင်းကိုလိုက်ပါပြီလျင်ထိုမှတဆင့်နီပိုပြည်တွင်းကိုနိုင်ငံကူးလက်မှတ်လောက်ကဝင်ကြပါတယ်နီပိုပြည်တွင်းကိုရောက်လျင်နီပိုပြည်၏လမ်းမကြီးနှင့်လုံဝနီဘက်ကိုရှိုးဝင်သောလမ်းကိုသွားကြပါတယ်ထိုသို့ဝင်လိုက်သောအခါရက်ကူမာ၏အိမ်ကိုမေးမြန်းစုံစမ်းရာခလေးကအစာတိကြပါတယ်အဘဲကြောင့်ဆိုသောရက်ကူမာဆိုသည့်ဂေါ်ရခါဖိုးကြီးသည်ထိုမြို့တွင်လူသိများသောဘေးရင်လက္ခဏာဆရာဖြစ်နေသောကြောင့်ဖြစ်ပါတယ်ဖ
ဘုဒ္ဓရောကြီးတောင်းဦးသည်ရက်ရှ်ကူမာ၏အိမ်ကိုစိတ်စိတ်မြင့်မြင့်ရောက်ရှိသွားကြပါသည်ရက်ရှ်ကူမာ၏အိမ်တွင်ထူးခြားသောလက္ခဏာပုံအမျိုးမျိုးကိုမှန်ပေါင်းသွင်း၍ချိတ်ဆွဲထားသည့်ကိုတွေ့ရပါသည်ရက်ရှ်ကူမာအဖော်ကြီးသည်ဘုဒ္ဓရောကြီးတောင်းဦးအားမြင်လျင်အာရဝင်းသာစီးကြိုပါသည်ထို့အပြင်၎င်း၏သမီးကိုလည်းဘုဒ္ဓရောကြီးတောင်းဦးတေးခွန်မီဖြစ်ကြောင်းအိယာနီယာအစားသောက်မှစ၍လူလူသည်မရှိအောင်ဆောင်ရွက်ပြီးရန်မှာကြားပါသည်မာယာလင်ဖခင်မာသည့်အတိုင်းအိမ်မေးရှိအဆောင်တွင်ဘုဒ္ဓရူကြီးသုံးဦးအတွက်အိယာသုံးခုကိုပြင်ဆင်ပေးပါသည်ထို့နောက်၎င်းတို့သည်တက်တက်လွတ်စားသည့်ဖြစ်လျာတက်တက်လွတ်ဟင်းနီယာများကိုထူးထူးပြပြပြင်ဆင်ချက်ပြုတ်၍ဘုဒ္ဓရူကြီးသုံးဦးအားချက်ပြုတ်ကျွေးမွေးပါသည်၎င်းတို့သုံးဦးသည်အုံတို့နှင့်နှက်၍ချက်ရသောဗရာဂျိုစီပြန်ဟင်းကိုအထူးသဖြင့်နှစ်သက်ကြပါသည်မိုးကိုမိခင်၍ချင်းချင်းဆက်ဆက်တုတ်သောမိုးတုတ်ဟင်းလျာကိုလည်းအထူးကတင်းတွေ့ကြပါသည်။ကောက်ငင်းငချိတ်ကိုအုံနှုတ်ဖြတ်ကြိုသောတရေစာကိုလည်းကတွင်တွေ့ကြပါသည်။၎င်းဘိုးသူတို့ကြီးသုံးဦးသည်ယက်စွာဖျားမွေးဖားသည့်လုံမဏီတာမောအင်ဂျင်တုတ်ကိုပင်တွားရောက်၍ဖူးမြို့ကြပါသည်။ယင်းနေစာထမင်းစားပြီးသောအခါ၌လည်းဘိုးသူတို့ကြီးသုံးဦးမှညစာမစားသောကြောင့်မာယာကတခွားသည်ဖြိုရီနတ်နတ်သည်ဖြိုရီတမေစီသည်ဖြိုရီများကိုစီမံ၍တိုက်ကျွေးပါသည်ထို့သို့တိုက်ကျွေးလျင်လွန်စွာနှထောင်ကောင်းသောရှေဟောင်းဂိုရခါပုံပြင်များကိုလည်းနှထောင်ရပါသေးတယ်ထို့ကြောင့်ဘုသူတို့ကြီးမိခိလကမာယာဟာလီပမာစကားကိုအတုအအကြအနာပြောရတာပဲဟုရှင်းမွန်းလျာမာယာကကျမကဗမာပြည်ပြည်ဦးလိုက်မြို့မှာမွေးခဲ့တာပဲအဲ့ဒီမှာကြီးတာပဲလीအဲ့ဒီမှာပဲဆယ်တန်းပြီးခဲ့တာအဖေကဒီကိုပို့ထားတာဟုပြောပါတယ်ဖိုးသူတို့ကြီးသုံးဦးသည်တလခန့်ထူအင်းတွင်နေထိုင်ပြီးနောက်ဘူဒန်နိုင်ငံကိုကူးကြပါတယ်ဘူဒန်မှတဆင့်ဟိမဝန္တာကိုတက်ကြပါတယ်ထူမှတဆင့်အော်ရတိန်တောင်တန်းကိုခက်ခဲပေမန်းစွာခရင်ဆက်ကြရပါတယ်ရက်တန်ကြပြီးနောက်လမ်းပြတူ၏အကူအညီဖြင့်အော်တိန်ကတောင်ဆွေကိုတွေ့ကြရပါတယ်ထိုတောင်ဆွေကိုမတွေ့မီ၌အညိုးမက်ကြီးသောနှာကိုးပေါက်ပါသည့်ဒုံကြီးမွေဟောင်းနှင့်လေအကျိတ်အနေကာကွယ်ကြပါသည်ထို့အပြင်လူသားစားပွားန်ရှိသောစစ်တပ်တကောင်၏ရံမှုခြင်းကိုလည်းဖိုးသူတော်မိခေလ၆လုံးပြုဖြင့်ဖြည့်ရှင်းလိုက်ရပါသည်လှန်ရှိကိုင်းလူသားစားလူရိုင်းတူ၏ရံကိုလည်းဖိုးသူတော်အင်ဒရီ၏တိုက်ပွဲဝင်တစ်မြောင်ဖြင့်အကျိတ်အနေဖြည့်ရှင်းခဲ့ရပါသည်တို့ရာတွင်အော်တိန်တောင်ဆွေရောက်သောအခါ၌ယန္နာပစ္စည်းများထားသောနေရာနှင့်လွန်စွာမွေးလာကြောင်းသိရသောအခါအားများတက်လာကြကုန်သည်ထို့သောအားတက်နေစဉ်အတွင်း၌ပင်လူရိုင်းအုပ်စုသည်တစ်ပိတ်များပေါ်မှခုံဆင်းလာပြီးသည့်ယင်ဖိုးသူတို့တို့ကိုမြားပြင်ချိန်၍ကဖမ်းဆီး၍ကျိုးများတောင်းတောင်းကကြောက်တောင်းငါးလုံးရှိသောနေရာကိုခေါ်သွားပြီးလျှင်တဦးလျင်တောင်းတလုံးစီခွဲ၍ချုံနှောင်ထားပါသည်ဘိုးသူတို့ခေမိလာသည်အဆောင်လူရိုင်းကို၆လူမျိုးတနက်ဖြင့်ပြစ်တက်ပြီးလျင်ကြောက်တောင်ကိုကြော်၍ပြေးကတခြားတောင်တလုံးပေါ်ထိမ့်မှနေ၍အပေါ်စည်းကအောက်ကိုလှမ်း၍မြို့ကြည့်နေတယ်ထို့သို့ကြည့်နေခဲ့ရာတရက်တိတိပြင်းမြောက်သွားနေတွင်ဘိုးသူတို့ပေါ်လူသည်အထုတ်ကြီးတစ်ထုတ်ကိုထမ်း၍ရောက်လာပါတယ်အော်ပေါ်လူမင်းလွတ်လာပြီကောဟုပြောလိုက်လျာပေါ်လူကတိတ်ပြီးအံ့ဩဖို့ကောင်းတာပဲဒီနေရာမှာဗမာစကားပြောတတ်တဲ့လူတစ်ယောက်တွေးဖို့မလွယ်ဘူးကျုပ်မှန်းချက်အရာဆိုရင်မနှဲဆိုရင်ကျုပ်တို့ကိုတတ်တော့မှာအဲ့ဒီချိန်မှာအဖိုးကြီးတယောက်ရောက်လာတယ်အသက်က50လောက်ရှိပြီကျုပ်ကသူ့ကိုလှမ်းကြည့်လိုက်တော့သူကကျုပ်ကိုသားတော်ကြီးဘာမှမပူနဲ့လို့ပြောတယ်လှန်ခန်းပြီးစောင့်နေတဲ့လူရင်းကိုဘယ်လိုလုပ်လိုက်တယ်မဆိုနိုင်ဘူးအဲ့ဒီငတိအိပ်ပျော်သွားတာပဲအဲ့ဒီခါကျတော့မှကျုပ်ကိုခြိထားတဲ့ကြိုးတွေကိုသူကဖြီးပေးတယ်ပြီးတဲ့အခါမှာကျုပ်ကသူ့ကိုအဘကျွန်တော်တငယ်ချင်းနှစ်ယောက်လည်းအခုလိုပဲအဖမ်းခံနေရတယ်ကဲပါအောင်လို့ပြောလိုက်တာကိုဒီတော့အဖိုးကြီးကဒီမှာသားတော်ကြီးကဲကျင်တဲ့လူတိုင်းကဲလို့မရဘူးကွမင်းတို့ထေကအိန္ဒြေဆိုတဲ့အကောင်ကအလွန်ကိုအကုသို့များတဲ့ကောင်ဒီကောင်ဟာအစားကျူးတယ်အကောင်ဒီရဲ့အရှင်လက်လက်ကိုမင်းနဲ့အောင်ပြီးစားတဲ့အကောင်ကစားကလေးတွေပါတယ်ဆိုရင်လည်းအရှင်လက်လက်အမွှေးနှုတ်ပြီးမှမိခင်စားတဲ့အကောင်သူကအဲ့ဝိကိုပြန်ပြီးတော့ခံရလိုက်မယ်ဘယ်တက်နိုင်မလဲကွာကံတရားဆိုတာကိုစိတ်တဲ့အပင်ကအသီးကိုကိုခူးစားရတာပဲကွာတခုတော့ရှိတယ်မင်းရဲ့တငယ်ချင်းခင်မီလာကတော့အဆောင်လူရိုင်းကိုသူ့ရဲ့၆လုံးပြူတနန်းနဲ့ပြစ်လို့လွတ်သွားပြီကွာမ
မင်းတို့ကိုတော့စိတ်ဘူးလို့ဟိုးအမျက်ဆုံးတောင်းထိတ်ဖို့ကိုတက်ပြီးတိကျင်ကြည့်နေလိမ့်မယ်ဟုပြောတာနဲ့မင်းရှိတဲ့ကြောက်တောင်စီကိုကြည့်လိုက်တဲ့အခါငါ့ကိုကယ်တဲ့အဖိုးကြီးကငါ့လက်ကိုဖမ်းဆွဲထားပြီးမပြေးနဲ့အောင်ကွာမင်းတို့လာရင်ကိစ္စဟာရတနာပြစ်စီရှာဖို့မဟုတ်လားအိပ်ပျော်နေတဲ့လူရိုင်းရဲ့ခါကဓာတ်ကိုဖြုတ်ပြီးတော့မှဟိုးနေရကိုတူးကွာပြစ်စီတွေတွေ့လိမ့်မယ်လို့ပြောတယ်ဒီတော့ငါကအမရေအဲ့လိုတူးနေတော့ဒီလူရိုင်းနေနိုးသွားရင်ဖြင့်ကျွန်တော်သေးမှာပေါ့ဟုပြောလိုက်တော့အဖိုးကြီးကဒီလူရိုင်းတွေဟာနောက်နေ့ဒီချိန်ကျမှအဲ့ရကနိုးမှာကွာစိတ်အေးလက်အေးတူးဆမ်းမှာကွာတခြားလူရိုင်းတွေမလာအောင်ငါစစ်ချထားခဲ့မယ်စိတ်အေးလက်အေးသာလှုပ်ဆမ်းပါပေါ့လူရဟုဆိုတာနဲ့ငါလေးအိပ်ပျော်နေတဲ့လူရိုင်းရဲ့ခါကဓာတ်ကိုဖြုတ်ပြီးတော့မြေကြီးကိုတူးဆွကြည့်တာစစ်သားယူနီဖောင်းထည့်ထားတဲ့တင့်တတကြီးတစ်လုံးပေါ်လာတယ်အဲ့ဒီတင့်တကြီးအပေါ်မှာကပစ္စည်းကိုမြုပ်ခဲ့တဲ့ဂိုရခါစစ်သားရဲ့ကိုပိုင်အမတ်သားနဲ့နာမည်ကိုရေးထားတာတွေ့ရတာကိုဒါနဲ့ငါလေးခတ်ထားတဲ့တုတ်ခလပ်ကိုကြောက်တုံနဲ့ထုပြီးဖျက်ဆီးဖြစ်တယ်။တစ်တာကိုဖွင့်ကြည့်လိုက်တော့ပလဲတွေအများကြီးတွေ့ရတယ်။တစ်တာထေကပတ်တူအိတ်ကိုယူပြီးအဲ့ဒီပလဲတွေကိုထည့်ပြီးထမ်းလိုက်တဲ့အချိန်မှာပဲအဖိုးကြီးကဖြစ်တဲ့နီးနဲ့ဟိုးဟိုးကြောက်တုံပေါ်ကိုရောက်အောင်တက်ခွအဲ့မှာမင်းတငယ်ချင်းခင်မိလာကိုတွေ့ရလိမ့်မယ်လို့ပြောတာကိုငါလေမင်းစီကိုလာခါနေမှာအဖိုးကြီးကိုအဖစီးချတာတိတ်ကောင်းတာပဲနော်လူရမ်းကောင်တွေတယောက်မှပေါ်မလာတော့ဘူးဘေကာထာနဲ့ချတာလေအပါလို့မေးလိုက်တော့အဖိုးကြီးကမင်းကလေကွာတတော်ဆက်စုတဲ့ကောင်ပဲတခြားကတာဟုတ်ရောလားကွာအုံတရချစ်ကွက်ကိုးခောက်ကိုရွှတ်ပြီးချထားတာလေကွာလို့ပြောတယ်ဒီမှာငါကအဖိုးကြီးကိုနောက်အောင်အဖနဲ့တွေ့ချင်ရင်ဘယ်မှာရှာမလဲလို့မေးလေမေးလိုက်ရောအဖိုးကြီးကငါကဝိဆာကဝိဆာမှာလိမ့်ဆာမရှိဘူးလို့ပြောတယ်အဲ့တော့တွေ့ချင်ရင်အာရဟံတိတ်တိတ်ကိုပတိများများစိတ်ပေးကွာဘယ်လောက်စိတ်ရမလဲဆိုရင်ပါဇက်ကအမြုပ်ထွက်တဲ့အချိန်စိတ်ပေါ်ကွာလို့ပြောပြီးအဖိုးကြီးလည်းလှည့်ထွက်သွားတယ်ငါလည်းအဖိုးကြီးဘက်ကိုလှမ်းကြည့်လိုက်တော့အဖိုးကြီးဟာလေငါမျက်စိအောက်မှာပဲပျောက်ချင်းမလားကိုပျောက်သွားတော့တာပဲငါလည်းအဖိုးကြီးပျောက်သွားတယ်ဆိုရင်ပဲပလေးတွေထည့်ထားတဲ့အိတ်ကိုထမ်းပြီးအခုလိုမင်းစီကိုရောက်လာတာပေါ့ဟုတငယ်ချင်းဖြစ်သူခင်မိလာအားရှင်းလင်းလားစွာရှင်းပြပါတယ်။အောလူသည်ခင်မိလာနဲ့တွေ့ဆုံပြီးနောက်၎င်းတို့နှစ်ဦးသည်မိထောက်များထွန်း၍လူရိုင်းများစုယုံစုယုံလုံနေသောကြောက်ဆောင်ဤကိုကြည့်လိုက်လျာ၎င်းတို့၏တငယ်ချင်းအိန္ဒြေအားကားစင်တင်၍ကြိုးရှိထားသည်ကိုတွေ့ရပါတယ်။မိခေလာသည်စစ်သုံးမှန်ပြောင်းကိုသုံး၍အိန္ဒြေအားလှမ်း၍ကြည့်လိုက်လျာအိန္ဒြေသည်ကားစင်ပေါ်တွင်ပင်အိမ်မောကျနေပြီဖြစ်ပါသည်။ပေါ်လူသည်ထွမှန်ပြောင်းကိုယူ၍ကြည့်ပြီးလျင်ဟေးမိခေလာအိန္ဒြေဆိုတဲ့ကောင်ဟာတော်တော်ကိုတတ်တိကောင်းနေကွာသေရွေးနဲ့ကြုံလာတော့အိတ်နိုင်သေးတာကိုဟုပြောလျာမိခေလာကရိုးရိုးအိတ်နေတာတော့မဟုတ်ဘူးကွာလူရိုင်းတွေကမူးယစ်ဆေးတစ်မျိုးမျိုးကိုတိုက်ထားတာဖြစ်လိမ့်မယ်ဟုပြန်၍ပြောပါတယ်ထိုအချိန်၌လူရိုင်းတို့သည်ကင်ဆောင်ထားသောမီးတော်များဖြင့်အိန္ဒြေ၏ကိုယ်ကိုလာ၍မြိတ်ပါတယ်အိန္ဒြေကတုတ်တုတ်မှမလုပ်ပြီထို့ကြောင့်ပေါ်လူကမိခေလာရေအိမ်တွေကိုမီးတုံနဲ့မြိတ်နေပြီကွာဒီကောင်ကတော့မနိုးသေးဘူးအခုနေငါတို့များခြောက်လုံပြူနဲ့ဝင်ပြီးတော့ပြစ်ကရင်ရှားနိုင်မလားဟုမေးပါတယ်စုံတင်းမကကြီးစံကငါတော့ပဲရှိတော့တာကွာလူရိုင်းကအထီးရောအမရောတရားလောက်ရှိမေတို့မနိုင်နိုင်ဘူးလူရိုင်း900လောက်သေးပြီးရင်တို့လည်းရောက်သွားမယ်ဟုမိခေလာကပြန်ပြီးပြောပါတယ်များမကြမီအချိန်၌လူရိုင်းမများသည်ဝါကြည်တောက်များဖြင့်ရေများတည်လာပြီးလျင်အိမ်တွေကိုခေါင်းမှလောင်းချ၍ရေချိုးပေးပါတယ်မိခေလာရေလူရိုင်းမတွေကတော့အိမ်တွေကိုရေချိုးပေးနေတယ်ကွာလူရိုင်းမတွေကတော့စိတ်ကောင်းရှိတဲ့ပုံပါပဲကွာဟုဘောလူကပြောပါတယ်ထို့နောက်လူရိုင်းမများသည်ပြာမြောင်းကိုယူ၍အိမ်တွေအိမ်တကိုယ်လုံးကိုဂျိုးကြောဂျိုးကြားမကြံပွတ်တိုက်၍ပေးကြပါတယ်ထို့အခါဘောလူကမိခေလာရေဆက်ပြာမရှိလို့လူရိုင်းမတွေကပြာနဲ့ကြီးချွတ်ပေးနေတာကွာဟုပြောပြန်ပါတယ်ထိုအခါမိခေလာကအကောင်းလောက်တာမဟုတ်ဘူးဟေငါတို့ငါချက်တဲ့အခါတန့်ရှင်းအောင်လို့ကြီးခွင်ကိုပြာနဲ့ပုတ်ပြီးဆေးတယ်လို့လုပ်နေတာကွာငါတို့ကောင်အင်ဒရီကိုတို့မီးရှို့ပြီးဖိစားကြလိမ့်မယ်ထင်တယ်ငါကတို့ကေလဲမကင်နိုင်ဘူးကြည်လဲမကြည့်ရဘူးကွာဒီကောင်အမြန်ဆုံးသွားတာကောင်းမယ်ဟုမိခေလာကပြောပါတယ်ပေါ်လူကလည်းသဘောတူပါတယ်၎င်းတို့နှစ်ဦးသည်ပလင်းထောက်ကိုခွဲထမ်းပြီးလျင်အော်လတိန်တောင်ဆွေမှဟိမဝန္တာတောင်တန်းထိုမှတဆင့်ဘူတန်ပြည်ထိုမှတဆင့်ဤဘိုးကိုခရီးဆက်ခဲ့ကြပါတယ်ဤဘိုးကိုရောက်လျင်လူမဏီကိုသွားသောလမ်းထိပ်မှဂိုရခါလက္ခဏာပေးတဲ့ဆရာရက်ကူမာရီအိမ်ကိုဝင်ကြပါတယ်
Tu anh ngồi dọc liền, là có ý xa lạ xong gồ, ta phá nữ ưu à, bia bia cha bà đê. Thu tu bia bia bì liền, xa lạ đô bà lê mẹ gồ, lì bông bông yuì, bó lù gà đập bông, mì khí lạ gà đập bông, lù yái mẹ lê tuyên, ạ tà xô mà tòa tò, ảnh đuôi trẻ đập bông. Ả phô chi rách bù mà nè, tà mì phía tù mà yà đuôi trẻ đập bông, lì bông gồ bông cha bà đê. Tu yà đuôi, mì khí lạ gà, là gà hông yà đô bông gồ mù xù bê, mà yà á bê lại bà đê. Thu cha, phá khen phía tù rách bù mà gà đập bông, mà yà gà đập bông phía tòa bà đê. Thu ở bên, tì xông tòa tò, ảnh đuôi trẻ đập bông gồ lê, là gà nô tà phá gồ bê, ạ phía bè lù trán lại bà đê. Là gà nô tà phá lê, xa nà tò bà lê mẹ ảnh nè, tà lông tà lê mà bê, mà dù lô cha. Mẹ yì bào chì ngì cha tì tài, ngô yù tàu bàn cha lì tà phì, bà lê à lông gò, bò lù yì lạc gò, à lạc cha bà đê. Bò lù tì, bà lê đi à chà lông gò yù yù. Thu xinh bà xa gà, à rà hèn tì tì hù thò kà thà gò, à xinh tà phì, bà đi xà yù nì bà đò đê. Tông yà mèo tò nì tuyên, bò lù tì, ảnh mẹ tì khù gò, mì mẹ bà đê, ảnh mẹ tì tuyên, lạc gò yì à tà gò, kì kè tò, à bà sò tì à bò yì yào là bì đi. Hey, bò lù. Bà lê gò bà đi lò bì xây tà thè. Chị ông gà chà rè tàn nà đì gù, bà đi lò bì xây tà gà, bò bì ở gà nè quà, ế đi bà đi nè, mì ếm mà bì chân nè lù bà gù lè bì. Tàn nà nè chèn tà lù, bà đi gù tàn nà gà mì, ông lò xà mà bìa, xây bì quà, ế lù bà đi xây yên gà. Mì, mẹ chân nè ếm mà chàng gù, xây kì à lè gù, bà xà gà lè bìa à lè quà, ế đi khà mà, ế đi lù hà đi đài mẹ bà lì yò. Xa huy yong nì đè, mình tăng nghe chân nì bà đi gô, mình bíu chân nà bíu rà rà bò quá. Ây đò, bà lê hù xong bì, đi bò nè in đi à nì xa mà tùy đè, xì tùy lì mê, ây xì mà chân đi kà, phuyên nè ngùi bà đình sáng xì đè quá. Ây mà, tàn nà bà đi tà gông lâu bì, mình lì mê mà xoay ra bè đò. Ây là nè bè bà đi xây quá, bì đò, mình yè lè huy bè, lè tà chùy. Áo xong ạ xì mà, đi huy gà xô đè lên cho ạ mẹ tà lì tà khu bà rè gô. Mì hà, ế đi ấm mẹ ta lì chào, tên nè nè mà trái yà bào đè bò gù phía lì mê. Chú ra xa mà bò lù yà hù bèo bà rè, bò lù lè, ế yà mà lè nù tòa bì lì yè, mì khì là à, là gà hì ấm mẹ gù bèo bèo bà rè. Thô nà bò lù gà bè, mì khì là à, ế yò mì khì là yè, ngà rò, nà mù sâu tòa vù quá. Hồi bà lì đi gù xong bì, tà tà nà bìu mê quá, lù tàn lù mê quá. Tì tòa rè, đô gòng chì ấm rè gù lè, ấm nhà bè huy mê quá. Ả ra cha, ạ khu gà đi gà, rách gù mà gò yò, tà mì phía tù mà yà gò yò, tà ngay chân khen mì là gò yò, ngà nâu sà bà rè quá, bà nè sù yên, ngà khen yì trọ bì. Đô rì tàu nì đi mà, trọ yà bào đè lãng gò chân nò mè hù sù gà, bà lê thò chì gù thèn yuì, trọ tòa bà đè. Bà lù mì xì tò tò khà nài, ạ phò chì rách gù mà gà, mì khì là à, mì yò, bà lù mì lù sạch gù thà tà lè hù mì bà đè, thù khà mì khì là gà. Bà lâu yà mẹ mẹ tì bà bù rách gù mà yế hù phì lạ yà, rách gù mà gà. Ngà mà tà mì sù lù, mà yà đi ọc bè xì yế quà. Ngà yè bì nhà ăn mùi gù bì bèn đồ lè, tù gà mì xù nài mù. Ây đò, mì tên chân tì phì xì, mà tên chân tì phì xì, ngà yè bì nhà ăn mùi gù lè khèn đè nì nè, bì đèn lè khèn nà bì nhà gù tì yà mẹ quà. Ấy là ngà gù, à chì chè gù nhì lạy tà bè. Ây lù mà lâu yì, ngà yè bì nhà đi hà, tì lè thì bà dò lì mẹ hù bèo bèn tà phì, mì khì là gà lè. Chú xa bì tì yu bà mè hù kà tì bì lạy yà bà đè. Mì khì là đi, rách gù mà yì, yên duyên nì yì, bì nhà tìng kì yà bà đè. Thu tù tì nì yì, à xin chà mì là đò khà nài, ô chân đà ô chân tì. Chú chân đà chú chân nhì xuân tì xà gà đài, mì khì là nè mà yà đù gà, nhì xuân tà chà bà đè. Thu khà, mà yà yì phà kì rách gù mà gà, chú chân nè nè bình tà bò đù gà, tà mì phì tù mà yà à, bò tù lò lù thuà mì khì là nè, lè chà yà thè mìa bì lạy bà rò đè. Mì khí là đi, đi bố rùi nì thay yên nè, lẽ khả nà bì đi hô bèo bà đi, lươn xóa mà mang gàn đi chà tòa chà. Đài nái bì bì mà, gông tư rì xì lù chì lù khao mìa đi, lẽ khả nà xì à mì khí là à, là gàu nô đài mì mìa gò phê chà yuì, là gàu nô yì mì xùy mìa, xùy mìa tình hà mìa gò lẽ khả nà phát xì kì bà đi. Thu chà mì khí là đi, kà bà đi lẽ khả nà xì à đù bì chà là bà rò đi. Tù đi, ạ đài nái bì bì gò lê lì gà, lẽ khả nà hô bèo chân ạ lạc gò, bèo lâu chà bà đi. Yêu khu nào sâu, yếu xin đi tòa đáy mì mà, xô rí á đáy mì cho bà rè. Thu đáy mì mà, xuê rô miếu rùm nhá khô, lẽ khả nà phát bì yà, yếu xin đi chân cho bà rè. Thu tù yếu xin đi chân này bè, mì khí là đi, là gàu đô, phô tù rô tông ưu phía bè kê tòa, ạ phía bè mì á khô, yên gà lì bà tà phía yì tà yùi, ạ bà thang khô, bè bò kê chân cho bà rè. Ả mẹ xin xê,
ဟုတ်တော့တော့ဦးလက္ခဏာကြည့်စဉ်ကကျွန်ုပ်ညာကလေးသည်အဘထံကိုမရောက်သေးပြီမိခေလာစာပို့သောခါ၌ကျွန်ုပ်သည်အဘထံကိုရောက်နေပြီဖြစ်သည်မိခေလာသည်ယူရီယာမတဆင့်တရုတ်ပြည်ယူနန်နီကိုသွားအောင်မိဟုသိရပါတယ်ယူနန်မတဆင့်ရှန်ဂရီလာသို့ခရီးဆက်အောင်မိဟု၏လည်းသိရပြမာတယ်မိခေလာထမနောက်ဆုံးထပ်ရသောစာမှာပေါ်လူနဲ့တွေ့ဆုံသောသူများကိုပေါ်လူကပလီတလုံးစီလက်ဆောင်အဖြစ်ပေးခဲ့၏ထို့သောပေးခဲ့ရ၌လည်းပလီများကိုအာရဟံတိတ်တိတ်မှန်း၍ပေးခဲ့ခြင်းဖြစ်ပါれပလီများရရှိသောသူမှာပေါ်လူအားပလီဘာသာသို့မဟုတ်ဂျာလရာပါပါဟုခေါ်ကြပါれထို့သူတို့ပြပြချက်များအရာဆိုလျင်ပေါ်လူသည်တိတ်တိတ်မဟိတိရသွားသောထွက်ရပေါက်ပုဂ္ဂိုလ်တူဖြစ်ကြောင်းသိကြသလောက်ရှိပါれအာရဟံတိတ်တိတ်ကိုရွတ်စေခြင်းဖြင့်ဘောဓုရောကြီးရွတ်စေခြင်းဖြင့်ဘောရောပေါ်လူကိုအိမ်မက်မြင့်မက်လေးရှိသည်ဟုလဲမကြာခဏကြားမှုခဲ့ပါတယ်။စသောအကြောင်းအရာများပါသည့်စာပင်ဖြစ်ပါတော့တယ်။အနီကောဟောတုအယူညာကလေးအပိုင်ထမင်းချက်